နမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။ဒီနေ့ကတော့နအိညာမိညာပစ္စည်းပေါ့နော်။အဲ့ဒီအကြောင်းသွားမှာပါ။ဒီသဝါရမှာပေါ့နော်။ပစ္စနိအခန်းမှာနော်။ညာမြညာပစ္စည်းရဲ့ရှိမှာပစ္စနိဆိုရှိရနလीထည့်လိုက်တာထည့်လိုက်တော့အညာမြညာတတ္တိမရတဲ့တရားတွေလို့တွေ့ရသွားရောเนาะဒါအညာမြညာပစ္စည်းဆိုအညာမြညာတတ္တိမရတဲ့ပစ္စယုပ္ပံတရားတွေကဘာတွေပါလဲပေါ့ဆိုတော့အညာမြညာတတ္တိရတဲ့တရားတွေကိုပြန်ပြီးรีคอลပြန်လောက်ออกมาပေါ့เนาะပြန်စဉ်းစားကြည့်ออกมาပေါ့အညာမိညာတတိယရဲ့တရားဆိုတော့အချင်းချင်းအပြန်အလှန်ယေရှုခရစ်ရဲ့တရားအညာမိညာဆိုတာကပထမမှာเนาะသူကသဟဇာတအမျိုးအຫນွေထဲမှာပါတယ်သဟလက်လို့ခေါ်တယ်เนาะဒီအညာမိညာပစ္စည်းကသဟဇာတအလက်လို့ခေါ်တယ်သဟဇာတကနံကုံယုတ်ကုံရတယ်เนาะစိတ်89စီသိ52နံအကုံသဟဇတာဖြစ်တယ်เนาะနောက်တစ်ခါယုတ်ဒီเนาะယုတ်28ပါသလုံးပဋ္ဌာန်းနည်းနဲ့ပြောရင်ယုတ်9မျိုးသလုံးအကုံပါတယ်เนาะဒီနံခန္ဓာရာလဲပရိသတ်ဒီအခါရောပွိတိအခါရောအကုံပါတော့เนาะဒီသဟဇတာရဲ့နေတယရဲ့အဋ္ဌိရဲ့အဝိတ္တရဲ့ကယုတ်ကုံနံကုံသဟဇတာမျိုးနွယ်အနေနဲ့ရတဲ့တရားဆိုပြီးတော့အဲ့လိုရှိရဲ့အဲ့ဒီထဲထဲမှာเนาะအညာမိညာကသူ့တို့ထဲမှာဝင်နေဝင်မိမဲ့သဟဇတာလေးမျိုးရောက်တော့သဟကြီးရဲ့လောက်တော့သူကတရားမမြဘူးသူကနည်းနည်းယော့တာပေါ့နော်ဘာတူလဲဆိုတော့เนาะအဲ့သဟကြီးလေးနဲ့လုံးစုံသောပွိတိပရိသန်ဒီနမခဏလေးပါတူတယ်เนาะနမခဏတွေဆိုတာကစိတ်တစ်ခုဖြစ်လာရင်သူနဲ့ရှင်သင်ရှင်ထိုက်တဲ့စေတသိက်တွေတွဲနေတွဲနေတော့အဲ့ဒီစိတ်နဲ့စေတသိက်ကိုပေါင်းလိုက်ရင်စိတ်တုပ်ပတ်လို့လဲခေါ်တယ်เนาะတနည်းအားဖြင့်ခန္ဓာနဲ့ပြောရင်စိတ်နဲ့စေတသိက်အတွဲယူဖို့เนาะနမခဏလေးပါလို့လဲခေါ်တယ်စိတ်တစိတ်ဆိုပြီးဥမာသက္ကဝိညာဉ်စိတ်မှာပါတယ်เนาะစိတ်ကသက္ကဝိညာဉ်စေတသိက်ကတပ္ပစိတ်တာဏစေတသိက်ခုနှစ်လုံးစိတ်နဲ့စေတသိက်ဆို၈ခုပေါ့အဲ့ဒီခုမှာဝေဒနာကဝေဒနာခန္ဓာလို့ခေါ်လို့ရတယ်တင်ညာကတင်ညာခန္ဓာလို့ခေါ်လို့ရတယ်သက္ကဝိညာဉ်စိတ်ကိုတော့ဝိညာဉ်နဲ့ခန္ဓာလို့ခေါ်ပြီးကြံနဲ့နော်ငါးခုကတော့သင်္ခါရခန္ဓာလို့ခေါ်တယ်နော်အဲ့တော့စိတ်တစ်ခုကဘယ်စိတ်မဆိုနော်သူဆိုင်ရာစေတသိက်တွေနဲ့ပေါင်းလိုက်ရင်သင်္ခါရခန္ဓာအရေအတွက်တွေပဲနည်းနည်းပြောင်းလဲသွားတာပေါ့ကျန်တာကတော့နော်နမခန္ဓာဝေဒနာခန္ဓာဆိုဝေဒနာတစ်လုံးပါအောင်ပါတယ်တိညာခန္ဓာဆိုရင်ဆိုင်ရာတိညာတစ်လုံးပါအောင်ပါတယ်နော်ဝိညာဉ်ဝိညာဉ်ကလည်းဝိညာဉ်တစ်ခုပါအောင်ပါတယ်သင်္ခါရခန္ဓာဆိုရင်စေတသိက်အရေအတွက်တွေပဲပြောင်းတာလေနော်အဲ့တော့အဲ့ဒီအလုံးစုံသောပွဋ္ဌိမာရောပရိသန္ဓိမာရောနမခန္ဓာတွေအားလုံးကနော်ဘာရလဲဆိုရင်အညာမညာတတိယဥမာပြောပြီးသဟကြီးလေးခုလေးရတခါမှတ်ထားလိုက်တစ်ချက်သေးပဲနော်အဲ့ဒီနမခန္ဓာလေးပါလုံးရတာတံပယုတ်တာလေးရတယ်ဒါကြောင့်မလို့အလုံးစုံသောပွဋ္ဌိပရိသန္ဓိနမခန္ဓာလေးပါလို့ပြောရင်အညာမညာတတိယမဟုတ်ဘူးကျန်တဲ့သဟကြီးလေးလည်းရတယ်သဟဇာတနေတရားအထီအောင်ကြတာလည်းရလို့တံပယုတ်တာလည်းရတယ်တခါလေး၆ပစ္စည်းတစ်ပြိုင်တည်းရမယ်နော်ဒါပဋ္ဌာန်းမှာဒီတဘောပဲရှိတယ်เนาะအဲ့တော့အဲ့ဒီဟာအလုံးစုံသောပွဋ္ဌိပရိသန္ဓိနမခန္ဓာလေးပါနံကုံရတဲ့အတွက်ကြောင့်မလို့အညာမညာတတ္တိမရတဲ့နံတရားဆိုတာမရှိဘူးဟုတ်ပြီเนาะဒါကြောင့်မလို့နံမပါတော့ဘူးနာအညာမညာတတ္တိရဲ့မနံတရားမပါတော့ဘူးเนาะနောက်တစ်ခုကเนาะအညာမညာတတ္တိရတဲ့တရားတွေမှာเนาะပရိသန္ဓိနမခန္ဓာမှာထောက်အပ်သောခရိယဝတ္ထုပဲเนาะပရိသန္ဓိစိတ်ကလေးနဲ့ပြစောကာရဘုံမှာเนาะမွေးလာပြီပရိသန်တွေတည်ပြီပေါ့ဒီဘက်ကသုတိပြီးတာနဲ့ပရိသန်တွေရောက်တာနဲ့เนาะနောရုပ်တော့စားဖြစ်ပြီဆိုရေเนาะရုပ်ကเนาะဒီမှာတို့အခုဇဘတိကပုံကိုရေဆိုရင်အမိဝမ်းမှာတတိတည်တဲ့ပုံကိုရေဆိုရင်ကလလရည်ဒီမှာရုပ်ကလတ်သုံးခုစားဖြစ်တယ်เนาะပရိသန်တွေစိတ်နဲ့အတူအဲရုပ်ကလတ်သုံးခုထဲမှာခရိယဓာတကကလတ်ဆိုတာတစ်ခုပါတယ်ကျန်တဲ့နှစ်ခုကကာယဓာတကနဲ့ဘာဝဓာတကကာဘာဝပေါ့เนาะမှတ်ထားလိုက်ရုပ်30ရုပ်30လေးကခရိယဝတ္ထုကျန်တဲ့29မဟုတ်ဘူးเนาะဒီခရိယဝတ္ထုလေးဟာခရိယဓာတကကလတ်ထဲကเนาะရုပ်ဆယ်ခုပေါင်းထားတဲ့ကလတ်ထဲကခရိယဝတ္ထုလေးနဲ့ပရိသန္ဓိနမခန္ဓာနဲ့ကအချင်းချင်းเนาะထောက်အပ်တယ်လို့ပြောတာလေသူက
ခန္ဓာနော်ဝိထုတ်တခန္ဓာဒီဝိထုအားဝိထုခန္ဓာနော်ဟိုနည်းဘာလဲခန္ဓာဝိထုတ်တဝိထုခန္ဓာနံဆိုပြီးတော့နော်ခန္ဓာကတော့နာမည်ခန္ဓာ၄ပါးဖြစ်တဲ့အတွက်ခန္ဓာနံပေါ့နော်နော်အဲ့တော့အဲ့လိုအချင်းချင်းပေါ့ဝိထုသည်နော်စိတ်နာမည်ခန္ဓာ၄ပါးအာပရိသန္ဓေစိတ်စိတ်တသိက်အာဗပရိသန္ဓေစိတ်စေတသိက်ဆိုတော့နာမည်ခန္ဓာကြီးကလည်းဝိထုအာအချင်းချင်းအပြန်အလှန်ကျေစုပြုနော်နံနဲ့ယုတ်အချင်းချင်းပြန်လည်ကျေးဇူးပြုတော့ဒီတစ်ခါမှာเนาะတဟကြီးလေးကလည်းဒီလိုပဲဒီဟာပါတာပဲပရိသတ်နေနမခမနာမထောက်တော့ဟဲ့ရဝတ္ထုပါတာပဲတဟကြီးလေးကเนาะပါတယ်တံပြုတ်တာတော့မရတော့ပြင်တံပြုတ်တာ for nan only เนาะ nan တက်တက်တော့ဒီတစ်ခါကျတော့ယုတ်နဲ့ nan နဲ့ယုတ်ဖြစ်သွားတဲ့အတွက်ကြောင့်မို့ဒီမှာတဟအလက်ထေကဘယ်သူနဲ့သွားတူလဲဆိုတော့ဝိပယုတ်နဲ့သွားတူเนาะဝိပယုတ်နဲ့သွားတူနော်ဘာတိဘာပရိသန္ဒီနမခမနာမထောက်အပ်တော့ဟရိယဝတ္ထုလို့ဆိုရေးတဟကြီးလေးအညာမညာကြီးဝိပယုတ်ရဲ့နော်သူ၆ပစ္စည်းဖြစ်သွားပြီနော်အဲ့ဒါဆိုရင်နော်ခန္ဓာဝိထုတ်တဝိထုခန္ဓာနံဆိုရဲနော်ပါဠိတော်ဟာတဟကြီးလေးမှာလည်းပါတယ်အညာမညာပါလည်းပါတယ်ဝိပယုတ်မှာလည်းပါတယ်နော်ဝိပယုတ်မှာလည်းပါတယ်ဒါဆိုရင်နော်ဒီပရိသန္ဒီနမခန္ဓာဆိုရဲပရိသန္ဒီစိတ်မှာစိတ်ဒီနော်ဟရိယဝတ္ထုကိုသွားထောက်တော့ဟရိယဝတ္ထုဒီယုတ်ကလတ်ဟရိယဓာတကကလတ်ထဲကနော်ဟရိယဝတ္ထုလေးပဲဆိုတော့ဉာဏ်နဲ့ယုတ်ကိုဟရိယဝတ္ထုမှတယ်ပါဉာဏ်နဲ့ယုတ်ကိုကနော်အညာမြညာတတိမရဘူးနော်ဟရိယဝတ္ထုမှတယ်ပါအဲ့ယုတ်ကလတ်ထဲကဉာဏ်နဲ့ယုတ်ကိုကြပါလေသာသတတတိပဲရတယ်ပရိသဏေနမခန္ဓာနဲ့အတူတူတွဲပြီးဖြစ်တယ်အတူတူပါဖြစ်တယ်ဆိုတာလေးပဲရတယ်နော်သူ့ကိုတော့ဉာဏ်နဲ့ယုတ်ကိုကိုတော့နော်ဟုတ်တယ်နော်အဲ့ဒီဟရိယဝတ္ထုလို့နော်နော်ကျန်တဲ့ကိုကလည်းပရိသန္ဓေနမခန္ဓာကိုကျေးဇူးပြုတယ်ပရိသန္ဓေနမခန္ဓာနမခန္ဓာလည်းလည်းကျန်တဲ့ယုတ်ကိုကိုကျေးဇူးပြုတယ်လို့မပြောဘူးဒါပေမဲ့အဲ့ဒါဒသကကလပ်ဆိုတော့တစ်ချိန်ယုတ်ဒီဒသကကလပ်ကြီးကတစ်ချိန်ထဲမှာဖြစ်ချုပ်ရင်လည်းအတူတူချုပ်ကြတယ်ဝတ္ထုလေးနော်ဒါပေမဲ့အဲ့ပဋ္ဌာန်းမှာအညာမညာတော့အဲ့ဟရိယဝတ္ထုလေးနဲ့ပဲသူက special သွားပြီးတော့နော်အချင်းချင်းပြန်လှန်ကျေးဇူးပြုတယ်လို့သွားပြောတာနော်ဆိုတော့ဒါကြောင့်မလို့အဲ့ဒီပရိသန္ဓေနော်ဒီပရိသန္ဓေနမခဏမထောက်အပ်တော့ဟရိယဝတ္ထုလို့ပြောတဲ့အခါကျတော့ဒီပရိသန္ဓေကမ္မဇာယုတ်ပေါ့နော်ကမ္မဇာယုတ်ဆိုရင်ခုနယုတ်ကလတ်၃ယုတ်ကလတ်၃ခုယုတ်ပေါင်း30ပါနော်အဲ့ဒီပရိသန္ဓေကမ္မဇာယုတ်ထဲကဟရိယဝတ္ထုမှနော်အညာမညာတတိမရသောတရားမှကျမနော်ဒုတိယလိုင်းပေါ့ဟရိယဝတ္ထုမှတပါးသောပရိသန္ဓေကမ္မဇာယုတ်နော်ဟရိယဝတ္ထုမပါဘူးဉာဏ်နဲ့ပရိသန္ဓေကမ္မဇာယုတ်29ခုပေါ့ဒါကျမတို့အတွက်ဥမာနော်ဟိုမြမာရီဆိုရင်သူကကလတ်၄ခုဖြစ်တာနော်ကလတ်၄ခုဖြစ်တာယုတ်ပေါင်း39ယုတ်နော်စဖြစ်တာရူပမြမာရီဆိုနတ်တေဆိုရင်တခါလီကြရင်ကမ္မဒီကမ္မဇာယုတ်ကကလတ်9ခုတခါတည်းပြိုင်ဖြစ်တာဥပပတ်ကိုသူကဥပပတ်ဖြည်းဖြည်းချင်းဖြစ်နေမှာနော်တခါလေးပြိုင်ဖြစ်တာเนาะဆက်တီရောတော်တွေရောပေါ့เนาะဆက်ခုတွေရောတော်တာရောအဲ့လိုဖြစ်တော့သူတို့ကြတော့ခုနှစ်ကလပ်ခုနှစ်ခုနှစ်နှစ်ကောင်းနေပေါ့เนาะအဲ့လိုမျိုးဖြစ်နိုင်ဖြစ်နိုင်ရင်သူတို့ကြတော့เนาะခရိယဝတ္ထုမှတပါတော့ပရိသန္ဓေကမ္မဇာယုတ်တွေဆိုရင်နှစ်ဒီမှာဂျန်နဲ့ယုတ်90မဟုတ်ဘူးခရိယဝတ္ထုကိုဖွဲ့လိုက်ဂျန်နဲ့69ယုတ်အဲမြန်မာတွေဆိုလဲခရိယဝတ္ထုမှတပါတော့ပရိသန္ဓေကမ္မဇာယုတ်ဆိုရင်ယုတ်ပေါင်း39ယုတ်မှာเนาะသူတို့ကကလတ်လေးကို39ယုတ်ပါလို့ဆိုဇီဝိတနဝကကလတ်ယုတ်က6ခုပဲရှိလို့လေနော်အ39ခုမှာဟရိယဝတ္ထုကိုဖွဲ့လိုက်ကျန်တဲ့38ယုတ်အဲ့ဒါကိုပရိဟရိယဝတ္ထုမှတပါတော့ပရိသန္ဓေကမ္မဇာယုတ်လို့ပြောရနော်အဲ့ဒါအညာမညာတတိမရဘူးပရိသန္ဓေနမခဏနဲ့ဟရိယဝတ္ထုလေးပဲနော်အညာမညာတတိရတယ်ဆိုတော့အညာမညာတတိရပြီဆိုရင်နော်ဒီတရားတစ်ခုလေးကလေပစ္စည်းလေးဖြစ်နိုင်တယ်ပစ္စယုတ်ပါလည်းဖြစ်နိုင်တယ်နော်ပစ္စည်းအနေနဲ့လည်းပြောလို့ရတယ်နော်ဥမာနမခဏာမှာဝေဒနာသည်ဉာဏ်နဲ့နမခဏာ၃ပါးအားဟုတ်တယ်နော်ကျေးဇူးပြုတယ်ဒါအဲ့ချိန်မှာဝေဒနာပစ္စည်းဘာပစ္စည်းနဲ့ကျေးဇူးပြုလဲနော်ဝေဒနာနမခဏာ၄ပါးခုနပြောတဲ့၆ပစ္စည်းနဲ့ပေါ့နော်အညာမြညာသာကြီးလေးတံပြုတ်တာနဲ့ကျေးဇူးပြုတခါပြန်ပြောပြောင်းပြန်ပြန်ပြောနော်နံကျန်တဲ့ဝေဒနာမပါတဲ့ကျန်တဲ့၃ခုကပစ္စည်းဝေဒနာပစ္စယုတ်ပံပြောလို့ရတယ်နော်ဝိနာပစ္စည်းလည်းဖြစ်နိုင်တယ်ပစ္စယုတ်ပံလည်းဖြစ်နိုင်တယ်အဲ့လိုအညာမညာတတ္တိကိုပြောတာเนาะအဲ့တော့ तू ကပထမဟုတ်ပြီเนา
ဘာလဲပရိသတ်ညီနံကုံရတယ်ဆိုတော့အိနိုင်ညံညံနဲ့မှနံကုံမပါတော့ဘူးเนาะဒါကပရိသတ်ညီနဲ့မခဏမှာထောက်ရတော့ဟရိယဝတ္ထုလို့ပြောလိုက်ရင်เนาะအဲ့ဒီဟရိယဝတ္ထုကလွဲလို့ကြံတဲ့ပရိသတ်ညီကပ္ပစာယုတ်တရားအကုန်လုံးအညတ်တမညတ်တိမရတဲ့ထဲမှာပါသွားတယ်เนาะဟောနောက်တစ်ခုကအိညာမညမှာเนาะသူကအိညာမညမှာเนาะယုတ်ခုနှစ်ခုကဘုတ်ခုနှစ်ခုရှိတာပေါ့เนาะနော်ယုတ်ခုနှစ်ခုဆိုစိတ်တစားကလတ်စိတ်တစားယုတ်ကလတ်ဆိုရင်စိတ်တစားယုတ်ကလတ်တစ်ခုရဲ့မှာစိတ်တစားမဟာဘုတ်နဲ့စိတ်တစားဥပါတာနော်အဲ့ဒီမှာစိတ်တစားမဟာဘုတ်ကပဲနော်ဧကမဟာဗုဒ္ဓံပြိစ္ဆာတယောမဟာဗုဒ္ဓတယောမဟာဗုဒ္ဓပြိစ္ဆာဧကမဟာဗုဒ္ဓံဒွေမဟာဗုဒ္ဓပြိစ္ဆာဒွေမဟာဗုဒ္ဓဆိုပြီး1331နှစ်နဲ့သူကအချင်းချင်းပြန်လှန်ကျေးဇူးပြုတယ်နော်ဆိုလိုချင်တာပထဝီအာဘောတေဇောဝါယောဆိုရင်မဟာဘုတ်၄ပါးကြီးပစ္စည်းလည်းဖြစ်နိုင်တယ်ပစ္စည်းဥပါလည်းဖြစ်နိုင်တယ်မဟာဘုတ်တွေကဆိုလိုချင်တာတခုမရှိပဲတခုမနေဘူးလို့ပြောတာမဟာဘုတ်ကလေဒီယုတ်ကလတ်ထဲမှာ၄ခုမရှိဘူး၃ခုပဲရှိတယ်ဆိုတော့ယုတ်ကလတ်မျိုးမရှိဘူးတဲ့ဟောအဲ့အညာမညာတဘောပဲเนาะသူကအချင်းချင်းအပြန်လန်ကျေးဇူးပြုတယ်သူတို့အမြဲဥပမာပေးလေးရှိတယ်၃ချောင်းတောက်ခုံကလေး၃ချောင်းတောက်ခုံဆိုတာ၃ချောင်းရှိနေမှကိုတည်တဲ့နိုင်ရဲ့ balance ဖြစ်တယ်တစ်ချောင်းချောင်းညော့သွားတဲ့ပြန်ထဲအဲ့ဒီကောင်ကမဖြစ်လို့ balance မဖြစ်တော့ဘူးပြိုလဲသွားမှာပဲเนาะအညာမညာတဘောမရှိတော့အဲ့ဒီလိုမျိုးပဲเนาะသူကမဟာဘုတ်လေးပါးလေเนาะဒီယုတ်ကလတ်ဒီထဲမှာလေးမျိုးစလုံးကရှိဖို့ရှိနိုင်တယ်တူတူရှိရမယ်ပမာဏတူရမယ်လို့မပြောဘူးเนาะတချို့နေရာတွေမှာတချို့ယုတ်တွေမှာပထူရများညင်များနေမယ်ဒါပေမဲ့အဲ့ပထူများပဲသူ့ထဲမှာအဘောလည်းရှိနိုင်တာပဲဝါရောလည်းရှိတယ်တီရောလည်းရှိတယ်เนาะတချို့ကျတော့အာဝါရောဓာတ်များမယ်เนาะဝါရောဓာတ်ဒီအရန်များမယ်ဒါပေမဲ့အဲ့ဝါရောဓာတ်ဒီထဲမှာကိုပထဝီအာဘောတေဇောမရှိဘူးလားရှိတာပဲเนาะယုတ်ကလတ်တွေနဲ့ဖွဲ့စည်းထားရင်မဟာဘုတ်လေးပါရှိကိုရှိတယ်ဆိုရဲအတိတ်ပဲဆိုတော့အဲ့ဒီမဟာဘုတ်တွေအချင်းချင်းမှာရှိရဲ့เนาะဒီတက်ကြီးလေးပါဆိုရဲမဟာဘုတ်လေးပါဒီအချင်းချင်းတစ်ခုတစ်ခုပြန်လှန်ကျေးဇူးပြုရဲဆိုတာကိုအညာမညာတတိယရဲ့တရားထဲမှာเนาะအချင်းချင်းမှာထောက်ရတော့เนาะအချင်းချင်းမှာစတ္တရောမဟာဘုဒ္ဓเนาะအညာမညာနော်အိညာမညာပစ္စည်းနာပစ္စယောဘောနော်ဒါဟိုပစ္စယနိတိတာမှာဆိုတာသတ္တရောမဟာဘူတာအိညာမညာပစ္စည်းနာပစ္စယောနော်သဟဇာတာပစ္စည်းနာပစ္စယောဘောနော်သူကအကုန်လုံးသဟကြီးလေးရေနော်အိညာမညာရေရငါးပစ္စည်းဘောနော်သူကအဲ့ဒီဟာကြတော့မဟာဘုတ်အချင်းချင်းပြန်ထောက်ပတ်နော်မဟာဘုတ်အချင်းချင်းအဲ့တော့အဲ့ထဲမှာစိတ်စားမဟာဘုတ်လည်းပါတယ်ယုတ်ခုနှစ်မျိုးဆိုတော့ပရိသန္တိကမ္မစာယုတ်တွေ့ပရိသန္တိကမ္မစာမဟာဘုတ်ဘာဟိယမဟာဘုတ်ဥဇမဟာဘုတ်เนาะဒီအဟာရဇမဟာဘုတ်အတိညာတကမ္မစာမဟာဘုတ်ပိဋိကမ္မစာမဟာဘုတ်ဒါကအိညာမညာတတိယတရား၃ပါးဒါဆိုရင်အိညာမညာတတိမရတဲ့တရားတွေကဘာတွေလဲလို့ပြောတော့အောက်ကเนาะเนาะအဓိကစိတ်ကြောင့်ဖြစ်တဲ့ယုတ်ကစိတ်နဲ့ရှင်တွဲပြီးစိတ်နဲ့တွေ့တဲ့ယုတ်ကစိတ်တစားယုတ်နဲ့ပရိသန္တိကမ္မစာယုတ်မှာနော်ပရိသန္တိကမ္မစာယုတ်ကဟရိယဝတ္ထုကြီးကဟိုမှာအညာမညာဖြစ်တယ်နော်စိတ်တစားယုတ်ကြီးတယုတ်လုံးနဲ့ကြတော့နော်ဒီနမခဏဒီကုသိုလ်ဆိုရင်ကုသိုလ်ဖြစ်တဲ့စိတ်တစားယုတ်ကုသိုလ်ယုတ်ကလေးရှိတယ်ကြည်ညွှင်ပြနေတဲ့ယုတ်ဥမာအကုသိုလ်ဖြစ်တယ်ဒေါသမှုဖြစ်တယ်ဆိုရင်ဒေါသယုတ်ဒီဖြစ်သွားပြီနော်ဆိုအဲဒေါသမှုစိတ်နဲ့ဒေါသယုတ်မှာအတူတူတွေ့အတူတူဖြစ်တာဒေါသမှုစိတ်ဖြစ်တာနဲ့ဒေါသယုတ်ကြီးကအတူတူဖြစ်တာနော်အတူတူဖြစ်တာဒါပေမဲ့အဲ့ဒီသူကပြောလေးရှိတာဒေါသကြောင့်ဒေါသမှုစိတ်ကြောင့်ဒေါသယုတ်ကိုဖြစ်စေတာဒေါသမှုယုတ်ကကျုပ်ယုတ်ကြောင့်ဒေါသဖြစ်တာမဟုတ်ဘူးနော်အတူတူကအတူတူတွေ့ဖြစ်တာပဲဒါပေမဲ့ဘယ်သူကအဓိကကြလဲဆိုရင်စိတ်စေတသိက်ကအဓိကကြတယ်ပြတ်ထန်းနေနော်အဲ့တော့စိတ်စေတိတ်ကသာအကြောင်းတရားပစ္စည်းနော်စိတ်တစားယုတ်ကအကျိုးတရားမှပဲနေတယ်။တော်ပြီးအညာမညာဖြစ်တယ်ဆိုရင်စိတ်တစားယုတ်ကိုပစ္စည်းပြန်ထားဘုနာဒေါသမှုစိတ်ကိုပစ္စည်းဥပမာထားနော်ခန္ဓာဝိထုသဝိထုခန္ဓာနဲ့အချင်းချင်းအပြန်အလှန်ပါဠိရေးလို့ရမှာမရနော်နမခဏမှထောက်အပ်သောစိတ်တစားယုတ်အဲ့စိတ်တစားယုတ်ကပစ္စည်းဥပံတရားမှပဲနေတယ်နော်သူဒီเนาะနမခဏကြောင့်သာဖြစ်တာနမခဏမှာထောက်ရတော့ကုသိုလ်ကြောင့်ကုသိုလ်စိတ်တစားယုတ်အကုသိုလ်ကြောင့်အကုသိုလ်စိတ်တစားယုတ်ဝိဘက်ကြောင့်ဝိဘက်ကြောင့်ဖြစ်တဲ့စိတ်တစားယုတ်เนาะပစ္စောကာရဘုံပေါ့เนาะကရိယာဆိုကရိယာစိတ်ကြောင့်ဖြစ်တဲ့စိတ်တစားယုတ်ပဲရှိမယ်စိတ်တစားယုတ်ကြောင့်ဖြစ်တဲ့ကုသိုလ်เนาะစိတ်စားယုတ်ကြောင့်ဖြစ်တဲ့အကုသိုလ်ဆိုပြီးပြောင်းပြန်ပြန်ရည်လို့မရအောင်เนาะအဲ့ဒါကြောင့်မို့စိတ်တစားယုတ်ကအညာမညာတတိမရတဲ့တရားရဲ့မှာပါတယ်เนาะသူကအညာမညာတတိရတယ်ဆိုရင်ပြန်ပြောလို့ရမယ်စိတ်တစားယုတ်ကြောင့်စိတ်ပြန်ဖြစ်တယ်လို့ပြောလို့ရမယ်မရဘူးเนา
တော့မပြထန်ဘူးစိတ်ကပဲအဓိကကြတယ်စိတ်နဲ့စိတ်တစားယုတ်ကအတူတူဒီစိတ်ဖြစ်လို့ဒီစိတ်စားယုတ်တန်းတူတူတွေ့ရတယ်ဟုတ်တယ်သဟဇတာဟုတ်တယ်သဟဇတာအတူတူပါဖြစ်တယ် but ဉာဏ်မညာမဟုတ်ဘူးเนาะဒါကပဋ္ဌာန်းကအဲ့ဒီကိုအတိအကျပြောတာပေါ့ယုတ်ဒီနဲ့နေရဲ့သဘောတဘာဝကိုသတိစကားကိုပြောတယ်เนาะဒီနေရာမှာသဟဇတာနဲ့ဉာဏ်မညာမတူရဲဆိုတာစိတ်စားယုတ်ကပြောထည့်လိုက်တာပဲเนาะတခါပရိသန္တိကမဇာဟရိယဝတ္ထုမှတပါသောပရိသန္တိကမဇာယုတ်တီဟာလည်းဘာဖြစ်လဲအညာမညာတတ္တိမယာ။ဩသူ့ထဲမှာရှိရဲ့ဟရိယဝတ္ထုကြီးကပဲပရိသန္တိစိတ်နဲ့ဘာဖြစ်သွားလဲ။အညာမညာဖြစ်တာကျန်တဲ့ယုတ်29ခုပေါ့ကျွန်တော်တို့ဆိုရင်နော်ပရိသန္တိကရလရည်ကြီးခါမှာကျန်တဲ့ယုတ်29ခုကအညာမညာတတ္တိမယာတရားနဲ့အညာမညာတခါယုတ်ကလတ်တွေဘာရှိရှိနော်တမဲ့ယုတ်တွေပဲဖြစ်ဖြစ်သက်ရှိယုတ်တွေပဲဖြစ်ဖြစ်နော်ယုတ်တွေဘာပဲရှိရှိမဟာဗုဒ္ဓအဲ့ယုတ်ကလတ်ဒီမှာရှိရမဟာဗုဒ္ဓကသာဘာဖြစ်တာလဲအချင်းချင်းပြန်လှန်ကျေးဇူးပြုပါနော်ဟိုနည်းကတော့မဖြစ်ဘူးနော်ဥပါဒာယုတ်တွေကတော့နော် तू อ่ะအညာမညာတတိမရဘူးဒါကြောင့်မလို့အောက်မှာအညာမညာတတိမရတဲ့တတိယအချက်ကဘာလဲဆိုရင်ဥပါဒာယုတ်ခုနှစ်မျိုးဒါပေမဲ့သူတို့ကဘာလို့ဟိပြီးဖြစ်ရလဲမဟာဗုဒ္ဓမှာထောက်ရသောအဲ့ဒီနမဝိဒေသနာလေးပါတာပေါ့နော်ဘသူစေတသာယုတ်တွေကပစ္စည်းဥပ္ပံဆိုရင်ကောင်းပြီသူတို့ရဲ့ပစ္စည်းကဘယ်လဲမဟာဘုတ်เนาะမဟာဘုတ်ကိုမိပြီးဥပါဒာယုတ်ဖြစ်တဲ့အတွက်ကြောင့်မလို့မဟာဘုတ်မှာထောက်အပ်တော့စေတသာဥပါဒာပရိသန္တိကမဇဥပါဒာပရိသန္တိကမဇဥပါဒာဆိုလဲပရိသန္တိမဟာဘုတ်ကထောက်မယ်ဘာကြီးကဥပါဒာအဟာဇဥပါဒာဥဇဥပါဒာเนาะဆိုင်ရဆိုင်ရမဟာဘုတ်တွေကထောက်သွားမယ်ဒါကြောင့်မလို့အညာမညာတတိယရဲ့တရားကိုเนาะစာလို၃မျိုးရှိတယ်လို့ပြောရင်အညာမညာတတိမရတဲ့တရားကလည်း၃မျိုးရှိတာပဲเนาะအဲ့တော့ယုတ်တည်းပဲရှိတာပေါ့ကြည့်လေအညာညာတတိမရတဲ့တရားပါလဲစေတသာယုတ်เนาะအဲ့တရားဝတ္ထုမပါတဲ့ပရိသန္တိကမ္မစာယုတ်တည်းเนาะနောက်ဥပါရာယုတ်တည်းဆိုယုတ်ကြီးပဲเนาะအဲ့ယုတ်တည်းပဲဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့တင်ချာဝါရမှာเนาะနတ်အညာမညာပြင်စလို့ပြောရယ်เนาะနတ်အညာမညာပစ္စည်းတုဒ္ဓဝတင်ချာဝါရ၌ဆိုပြီးအပေါ်ကသုံးချက်ပြန်ရေးတာပဲနမခနာမှာထောက်အပ်သောစိတ်တစားယုတ်ကရိယာဝတ္ထုမှာတပါသောပရိသန္တိကမဇယုတ်မဟာဘုံမှာထောက်အပ်သောဆိုပြီးဥပါဒာယုတ်ခုနှစ်မျိုးเนาะပြီးမင်းနာအညာမီပြင်စတင်ချာနည်းနဲ့ပြောမယ်ဆိုရင်တော့เนาะနာအညာမီညာသည်ကုတလတိတ်မှာเนาะကုဗျာဗျာစိတ်တစားယုတ်ကုသူကြောင့်ဖြစ်တဲ့စိတ်တစားယုတ်အကုဗျာအကုသူကြောင့်ဖြစ်တဲ့စိတ်တစားယုတ်ဗျာဗျာเนาะเนาะစိတ်တစားယုတ်ထွက်တဲ့ဝိဘက်ဒီเนาะဝိဘက်ကဝိဘက်တန်ရာစိတ်တရားယုံမထွက်ဘူးနော်ဒွိတဆေစိတ်တရားယုံမထွက်ဘူးနော်နောက်တစ်ခုအရူပဝိဘက်လေးစိတ်တရားယုံမထွက်ဘူးနောက်ယဟန္တာလူစုတိစိတ်နော်အရူပဝိစိတ်တရားယုံမထွက်ဘူးအဲ့ဒီစိတ်တရားလွဲလို့ကျန်တဲ့ဝိဘက်စိတ်22မျိုးပေါ့နော်36စိတ်မှာအဲ့ဒါဒီဘာဖြစ်လဲစိတ်တရားယုံထွက်တယ်အဲ့ဒါဖြာဖြာနော်ဝိဘက်ဒီကရိယာတွေကြောင့်ဖြစ်တဲ့စိတ်တရားယုံပြီးတော့မှနော်ကုဗျာဗျာဆိုတော့နော်ကုရှိယကုနောက်သူကုနဲ့တွေ့တဲ့ဗျာမဟာဘုတ်နော်အရှိကကုလိုကြောင့်နောက်မှာစိတ်စားယုတ်ထွက်တယ်အဲ့ဒီစိတ်စားယုတ်ကမဟာဘုတ်နဲ့တွေ့ပြီးဥပါဒာယုတ်ဖြစ်တယ်နောက်ကဗျာဗျာကြတော့ရှိရမဟာဘုတ်နောက်ကဥပါဒာဆိုတော့အဲ့ဒီနှစ်ခုကိုပြန်ပေါင်းတာကုဗျာနဲ့ဗျာဗျာနဲ့ကိုပြန်ပေါင်းတော့ကုဗျာဗျာဆိုတော့အဲ့ဒါကနော်ရှိရကုကအစိတ်ပေါင်းနာမခန္ဓာနောက်ဗျာအစိတ်ပေါင်းမဟာဘုတ်သူတို့နှစ်ခုကိုနော်ဆွဲပြီးတော့မှဟောဗာလဲစိတ်တစားယုတ်ဒီဖြစ်တယ်နော်အကုဗျာဖြာဆိုပြီးအဲ့မှာနော်ကုဗျာဆိုနောက်မှာဖြာတလုံးအကုဗျာဖြာတလုံးဗျာဗျာလဲဖြာတလုံးကုဗျာဗျာရှိရနှလုံးနောက်ကဖြာတလုံးအကုဗျာဗျာနောက်ကဖြာဖြာတလုံးနဲ့ရှိတာငါးချက်ပေါ့နော်အဲ့ဒါကိုပစ္စယုတ်ပံဗျာငါးချက်ထွက်တယ်လို့ပြောတယ်နော်ပစ္စယုတ်ပံဗျာငါးချက်နော်ရေးလိုက်ရင်တက်တဲ့ရေဖြာလေးတက်တဲ့စီရေးရင်ဗျာဒီ dash လေးတွေအနောက်ကပစ္စယုတ်ပံတရားဝိပစ္စယုတ်ပံတရားတွေကတလုံးမပြတလုံးမရှိရနော်အဲ့ဒါကုပြအကုပြဖြာဗျာကုပြဗျာအကုပြဗျာဒီတင်ချာပဲဒါပံဖြာငါးချက်လို့ခေါ်တယ်ပစ္စယုတ်ပံဗျာငါပံဖြာငါးချက်ထွက်တယ်နာညနာအညာမြညာပစ္စည်းရဲ့တင်ချာကိုပြောပါဆိုရင်ပံဖြာငါးချက်အဲ့လိုနော်လွယ်လွယ်ပြောကြတယ်အိညာမညာတတိမရတဲ့တရားတွေနဲ့ပတ်သက်ပြီးနော်ပါဠိဆိုမယ်ဆိုရင်ခုနကုပြအောင်ဆဆိုမယ်အဲ့တော့ကုသလံဓမ္မပရိစ္ဆာနော်ကုသိုလ်တရားကိုဆွဲပြီးတော့အပြာရောဓမောဥပ္ပစ္စတိစိတ်စားယုတ်တွေဖြစ်ပါတယ်နာအိညာမညာပစ္စယအိညာမညာတတိတော့မရပါဘူးနော်အဲ့လိုပြောလိုက်တာနော်ကုသလေခန္ဒီပရိစ္ဆာအဲ့ဒါရှေးကဂါဝိတိပါဠိအစီရင်ပြတာကုသလေခန္ဒီပရိစ္ဆာစိတ်တမုဋ္ဌာန်ရူပံကနော်အနုဝါရပါဠိလို့ခေါ်တယ်အသေးစိတ်ကိုပြန်ပြီးပုံဖော်ပြီးဆိုတာပေါ့နော်ကုသလေခန္ဒီနော်အစိပ်ပေါင်းကုသိုလ်အစိပ်ပေါင်း2738အစိပ်ပေါင်းနမက္ခဏာကို
နော်ဆွဲရွေးဖြစ်သောစိတ်တစားယုတ်ကုလိုပြုအပ်သောစိတ်တစားယုတ်ပစ္စယုတ်ပံတရားယဤပေါ့နော်အဲ့တော့ကတ္တာကောက်ကနော်ကုသလေနအပြာကရဏံအပြာကရောဓမောဟူသောကတ္တာကောက်၏အရာကပစ္စောကာရဘုံ၌ဖြစ်သောအခါယုတ်ထွက်တာမလို့ဘုံတတ်တယ်နော်ပြီးရင်အရှိကကုသလံဓမ္မံပရိစ္ဆာပရိစ္ဆာရဲ့အရှိကကုသိုလ်စိတ်23စေတိတ်38နော်အစိပ်ပေါင်းနမခဏာကိုဆွဲရွေးဖြစ်တော့ဆိုအစိပ်ပေါင်းနမခဏာဆိုတော့လေအစိပ်ကြောင့်လေစိတ်ကစားရုပ်ကမှီလေဆိုတော့ဝေဝေနခဏာကိုနော်ဆွဲပြီးတော့လေစိတ်ကစားရုပ်ဖြစ်တယ်ဆိုတော့အဲ့လိုခွဲလို့ရပြီနော်တင်ညက်ခဏာကိုဆွဲပြီးတော့လေစိတ်ကစားရုပ်ဖြစ်တယ်နော်အဲ့တစ်ခုစီကိုဆွဲပြီးတော့လေစိတ်ကစားရုပ်ဖြစ်တယ်သုံးခုပေါင်းသုံးခုတွဲလိုက်နော်သုံးခုတွဲလေးမျိုးတွဲလို့ရတယ်အဲ့သုံးခုတွေတွဲပြီးတော့လေစိတ်ကစားရုပ်ဖြစ်တယ်ဟောနှစ်ခုတွဲနော်ဝေနာနဲ့တင်ညာကိုပေါင်းနှစ်ခုပေါင်းပြီးတော့ဆွဲပြီးတော့စိတ်စားရုပ်ဖြစ်တယ်ပြောလို့ရတယ်အဲ့တော့နှစ်ခုတွဲရင်6မျိုးတွဲလို့ရတယ်နော်3ခုတွဲရင်4မျိုးတွဲလို့ရတယ်နော်4မျိုးတွဲလို့ရတယ်နောက်တစ်ခုစီဆိုရင်4မျိုးရတယ်နော်အဲ့တော့4 4 6ဆိုတော့14ပေါ့ပြီးတော့တခါ4ခုစလုံးပေါင်းပြီးတော့လဲစိတ်စားရုပ်ကမှီပြီးဖြစ်သေးတယ်ဆိုအလုံးအဲ့ဒါလေ15နီးရှိတယ်နော်15နီးပစ္စည်းပဲပေါ့နော်သူအစွဲပြီးရကံပုတ်ဘက်ကနော်သူ့ကို15နီးနဲ့ဟိုနော်သူကအကျိုးဟိုနေသူ့ကိုစိတ်စရာရုပ်ကိုဖြစ်စေတာနော်ဆိုတော့သူကအဲ့ဒါကိုအဲ့ဒီလိုမျိုးအသေးစိတ်ဘလို့နော်ဖြစ်စေတာလဲဘလို့အဲ့ပစ္စုပန်တရားကိုဘလို့စွဲပြီးဖြစ်တာလဲဆိုတော့အဲ့စွဲတာကိုအသေးစိတ်ထပ်ပြီးတော့နော်လေးလာတာရှိသေးတယ်အဲ့ဒါကိုခန္ဓာဝါရလို့ခေါ်သေးတယ်နော်ခန္ဓာတစ်ခုရဲ့နဲ့လဲစိတ်စရာရုပ်ကိုထောက်ပံ့နိုင်တယ်เนาะဖြစ်စေနိုင်တယ်เนาะဆွဲပြီးဖြစ်တယ်နှစ်ခုပေါင်းပြီးတော့လဲဖြစ်တယ်သုံးခုပေါင်းပြီးလဲဖြစ်တယ်လေးခုပေါင်းပြီးလဲဖြစ်တယ်အဲ့လိုလားအဲ့မှာဖြစ်တဲ့အဲမှာတကစိတ်စရာရုပ်ကပြန်ကြည့်ပြန်ရောเนาะစိတ်စရာရုပ်ကပြန်ကြည့်တော့လဲစိတ်စရာရုပ်ထဲမှာမဟာဘုတ်ရှိတယ်ဗျာရှိလဲဥပါဒာရှိတယ်เนาะအဲ့တော့အဲ့ဒီထဲကြီးအရှိယဝေဒနာဒီမဟာဘုတ်ထဲကလေเนาะပထဝီလေးတစ်ခုကိုလဲသူကကျေစုတန်းပြူတာရှိတယ်เนาะတော့အဲ့လိုရှိရဲ့เนาะဒီမဟာအရှိအိဘက်ကဆွဲပြူတဲ့ဝေဒနာခန္ဓာလေးကเนาะပုံနည်းနည်းကเนาะအဘောယုတ်တယုတ်သေးကိုလဲမာဘုတ်ရဲ့တပုတ်သေးကိုလဲသွားပြီးတော့လုံနိုင်တယ်เนาะနှစ်ခုပေါင်းပြီးတော့လဲလုံနိုင်တယ်ဆိုတော့သူကအရှိကလဲစိတ်တစားယုတ်ကဘာရှိလဲဆိုမဟာဘုတ်ကเนาะတစ်ခုချင်းဆို၄ခုသုံးခုတွဲရင်၄ခု၄မျိုးတွဲလို့ရဗျာเนาะနောက်တော့တစ်ခါနော်နှစ်ခုတွဲရင်6မျိုးတွဲလို့ရပြောင်းတခါမဟာဘုတ်ကြီး၄ခုနဲ့ဥပါဒာယုတ်ကိုပြန်ပေါင်းလိုက်ရင်နော်အပေါင်းပေါ့မဟာဘုတ်ဒီယုတ်ယုတ်ကလတ်ကြီးတခုအပေါင်းဖြစ်သွားအောင်အဲ့ဒါကြီးလည်းတွဲလို့ရတော့အနောက်ကလည်းစိတ်စားယုတ်ကိုဖြစ်ဖို့ကပုံစံ15ခုရှိတယ်အရှိကလည်းနော်ဒီနမခဏ၄ပါးကစိတ်စားယုတ်ကိုကျေစုပြည့်ရဲ့နေရာမှာ15မျိုးတွဲလို့ရတယ်အဲ့တော့အဲ့15နဲ့15နဲ့ကိုအပြန်အလှန်လဲလုပ်ပေါ့အဲ့ဒီစိတ်တစားရုပ်ဖြစ်ဖို့နမခဏတခုကအစွဲပြုပြီးတော့စိတ်တစားရုပ်ကိုဖြစ်စီတဲ့အခါမှာပါဠိခွဲပြီးဆိုမယ်ဆို225ခုခွဲလို့ရတယ် 15x15 ပေါ့နော်အဲ့လိုမျိုးခွဲလို့ရနေတယ်သူကအဲ့ဒါကခဏဝါရလို့ပြောတာနော်ပို့ပြီးတော့ဟိုဒီတေးကြတာပေါ့နော်ပို့ဒီတေးကြအဲ့ဒီကိစ္စကြတော့လေနော်ဒီဆဝါရနဲ့အတူတူဒီခဏဝါရကိုလည်းတွဲပြီးပြောလို့ရှိရယ်နော်အဲ့လိုမျိုးဟုတ်တော့ဒီပုံပြီးဒီဟိုနေပေါ့ပဋ္ဌာန်းတရားတော့ဟောတဲ့အခါမှာအရင်ဟို fine ဖြစ်တယ်ဆိုတာပြောတော့အရင်အသေးစိတ်တာပဲအဲ့လိုပြောတာနော်ဟိုကိုကအဲ့လိုမတွေးပြပေမဲ့အဲ့လိုလဲတွေးအောင်နော်လို့နော်အဲ့လိုလဲသိထားအောင်နော်လို့ပြောတာမျိုးတွေအများကြီးပဲထွက်ထွက်လာတယ်နော်အဲ့လိုမျိုးအဲ့မှာနော်ကဲအဲ့ဒါကတ္တာရကတ္တာကောက်ကိုရသွားရကတ္တာကောက်ကတော့စိတ်တစားရုပ်ပစ္စယုပန်တရားရပြီးသွားတဲ့အခါကျတော့ကောင်းပြီအညာမညာတတိမရရင်တော့ဒီအခုဖြစ်သွားတဲ့စိတ်တစားယုတ်ကဘာတတိရရတော့နော်ဒါနအညာမညာပြည့်စရာဟူသောဟိပ်ပတ်ဤရကဆိုတော့အညာမညာတတိတော့မရဘူးပေါ့ဟုတ်ပြီဒီကုသိုလ်ပြုရတဲ့စိတ်တစားယုတ်ကြီးရနော်စိတ်တစားယုတ်ကဘယ်ထဲမှာပါလဲဟေတုတုံးကပါလေဟေတုကကြောင့်ဟိတ်တွေကြောင့်စိတ်တစားယုတ်တွေထွက်နိုင်တယ်ပရိသတ်တွေကံစားယုတ်တွေထွက်နိုင်တော့ဟေတုပါမယ်ဟုတ်တယ်နော်အဓိပတိကလည်းအဓိပတိတတိကြောင့်ဆိုရင်သာဓိပတိစိတ်တစားယုတ်ရအိဆိုတော့စိတ်တစားယုတ်ရတယ်ဆိုတော့ဒါအဓိပတိလည်းစိတ်စာရုပ်ရရင်မှာပါနိုင်နေเนาะဒီပိတ္တိလည်းခုနပြောတဲ့စိတ်တစားရုပ်ကြီးကအညာမညာတာမရတာဟေတုရတဲ့အခါရနိုင်နေအဓိပတိရနိုင်တဲ့အခါရမယ်နောက်ယုတ်ကုံရတဲ့သဟဇာတနိတိယအထိအဝိရရပြီဟုတ်ပြီเนาะတခါနန်နဲ့ယုတ်မလို့เนาะဒီရှေ့ကနန်အနောက်ကယုတ်ဖြစ်တဲ့အတွက်ကြောင့်မလို့ဝိပယုတ်တာရတယ်เนาะပြီးအငယ်တွေရပေါ့เนาะအငယ်တွေရဆိုရင်ဟေတုရပြီးရင်အဓိပတိရပြီးရင်ကမ္မလည်းစိတ်တစားရုပ်ပိတ္တန်ကံစားရုပ်ပါတယ်เนาะက
တဏ္ဟာအိဇာမက်ပေါ့နော်စိတ်တရားယုတ်ပရိသဏီကမ္မဇာယုတ်ခုနအရှိပိုင်းကျွားတို့အနုလုံသင်တော့အနမပါတဲ့ပစ္စည်းတွေသင်တော့ကစိတ်တရားယုတ်ပရိသဏီကမ္မဇာယုတ်ရတဲ့ပစ္စည်းတွေနော်အကုန်ပါတော့အဲ့ဒါအလုံးမောအငယ်ကနော်ခုနပစ္စည်းနော်ဟေတုအဓိပတိကံဟာအိဇာမက်နော်အငယ်ကခုနပစ္စည်းအကြီးကတာနီအာဝီလေးပစ္စည်းဆိုတော့ဆက်တဲ့ပစ္စည်းပြီးတော့ဝိပယုတ္တကတဟလက်နော်အလက်ဆိုဆက်နှစ်ပစ္စည်းပေါ့နော်အဲ့ဆက်နှစ်ပစ္စည်းတို့ရဲ့ယထာရဟတင့်တော်တယ်လို့ပေါ့နော်ကိုယ့်ရဲ့ယုကလပ်ပေါ်ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့နောက်တစ်ခါလေ့ကြရင်လေနော်ဟိုဟေတုအဓိပတိမက်ကအိန္ဒြိယလေးမျိုးစလုံးတက်လိုက်တာရှိတယ်ဥပမာဆိုပါတော့အဓိပတိကအဓိပတိတက်ပြီးဆိုဝိမန္တအဓိပတိကြောင့်တက်ပြီးဆိုရင်အာဟေတုပါပြီအိန္ဒြိယပါပြီမက်ကပါပြီနော်အဲ့လိုမျိုးနော်အဲ့အဲ့လိုမျိုးပေါ့နော်ဟိုအခြေအနေဆိုတာယထာရဟဆိုတာအဲ့ဒါကိုပြောတာနော်ပြီးရင်တဟာကြီးလေးကတော့အမြဲပါတယ်နော်သူကနော်တဟာကြီးလေးကခေါင်းချုပ်ပဲသူအမြဲပါတယ်နော်အဲ့လိုမျိုးနော်ဥမာစေရနာစေရနာကြောင့်နော်ပစ္စည်းတရားစေရနာလို့ပြောရင်တဟာကြီးလေးပါမယ်နော်ပြီးရင်နော်ကမ္မအဟာရဝိပုဒ္ဒပါပြီပေါ့နော်အဲ့အဲ့လိုမျိုးဆိုလိုချင်တာနော်ဟုတ်အကုပ္ပယာနော်အကုပ္ပယာပါဠိကြတော့အကုတလံဓမ္မံပရိစ္ဆာအဗျာဂရောဓမ္မဥပိသတိနအညမညပစ္စယာနော်အကုတုတရားကြောင့်နော်အကုတုတရားကိုဆွဲပြီးအဗျာဂရောဗျာဂရောဓမ္မဆိုရယ်စိတ်တရားရုပ်ဖြစ်တယ်အဲ့ဒီကမ္မနာအညာမညာပစ္စယအညာမညာပစ္စည်းရောမရဘူးเนาะအဲ့တော့အဲ့ဒါရဲ့နော်ဝီမင်းကိုဆိုဆိုရင်အကုဒလီခန္ဒီပြိဿเนาะအကုဒုစနစ်စေသိ29ဆိုရင်အစိတ်ပေါင်းနမခန္ဓာယူဆွဲပြီးသိစရုပ်ဖြစ်တာเนาะအဲ့ဒါတူအဲ့လိုပြောတယ်အဲ့တော့အဲ့ဒီချိန်မှာတော့အညာမညာတတိမရဘူးပေါ့เนาะအဲ့တော့ကတ္တာကောက်ကပါလေဆိုရင်အကုဒလီခန္ဒီဆိုတာပြိဿရဲ့ရှေ့စလုံးကကံပုတ်နောက်ကကတ္တာပုတ်เนาะအဲ့တော့တူကတ္တာကောက်ဆိုတာနောက်ကစိတ်တသမုဋ္ဌာန်ရူပံကောက်ရမယ်ဒီပါဠိကိုမြန်မာလိုနဲ့ပြီးတာပဲတကယ်တကယ်ကတ္တာကောက်ဆိုတာเนาะအကုဒလေနအဗျာကရဏ၌ဗျာကရောဓမ္မဟူသောကတ္တာကောက်ဤအရာကပစ္စောကာရဘုံ၌ဖြစ်သောအခါအကုဒုစနစ်စီသိ29အစိပ်ပေါင်းနမခဏာကိုဆွဲ၍ဖြစ်သောအကုဒုပြွတ်သောစိတ်သာယုတ်ပစ္စည်းပံတရားရာဤเนาะဒါသူကလေဒီ formative writing นี่လို့ခေါ်တာပေါ့เนาะသူတို့ကဟိုပါဠိလိုတော့ဘုံကြီးစကားနဲ့ဆိုဆိုရိုးကြဆိုတယ်လို့ခေါ်တယ်เนาะဆက်လာရင်ဘုံတက်တယ်เนาะ peace เนาะယုတ်အကုသိုလ်စိတ်ရဲ့သယုတ်ကိုပြောတယ်စနစ်29เนาะပြီးရင်ဘလို့အဲ့ဒီခန္ဓာကအစိတ်အစိတ်လားအစိတ်အပေါင်းလားဒါစဝါရရဲ့ train မယ်เนาะစဝါရမှာအစိတ်အစိတ်အစိတ်ပေါင်းနမခန္ဓာကိုအသုံးပြုရတဲ့အတွက်ကြောင့်မလို့အစိတ်ပေါင်းနမခန္ဓာအစိတ်အစိတ်ကိုမဟုတ်ဘူးเนาะအစိတ်ကိုအပေါင်းရောဆွဲပြီးဖြစ်တယ်အခုတို့ပြုရတော့စိတ်ကရုပ်ပစ္စယပံတရားရာဤဆိုဒီနောက်ဆုံးကရာဤရဲ့ရှိရတာဟိုကတ္တာကောက်ဆိုဒီပရိစ္ဆာရဲ့နောက်ကစလုံးယူရတာပေါ့เนาะအဲ့လိုမျိုးသူကအဲ့ဒါဆိုရိုးကြရင်းနီဆိုရိုးကြစုံနီးပေါ့เนาะအဲ့တော့ဒီအကုသိုလ်ကြောင့်နော်ဒီစိတ်တရားရုပ်ဖြစ်တဲ့အခါမှာလည်းအညာမညာတတိတော့မရဘူးဒီစိတ်တရားရုပ်ကဘာတတိရလဲခုနအတိုင်းပေါ့နော်အငယ်က9တတိအကြီးက4တတိနောက်ဝိပယုတ္တအလတ်တစ်ခုနော်12တတိရတခါဗျာဗျာပုတိပါလိနော်ဗျာဗျာတော့ခုနအတိုင်းပဲပေါ့ရုပ်ထွက်တယ်ဆိုရုပ်သက်သက်လည်းရအောင်မဲပရိသန္ဓိကမ္မဇာယုတ်လည်းပါသေးတယ်နော်အဲပရိသန္ဓိကမ္မဇာယုတ်လည်းပါသေးတယ်နော်ဆိုတဲ့အခါကျတော့เนาะဒီစိတ်တရားရုပ်လည်းပါသေးတယ်ဆိုတော့ तू ကဝိတိမှာ၃မျိုးထွက်ပြီเนาะအဗျာကရံဓမ္မပရိစ္ဆာအဗျာကရောဓမ္မဥပိသတိနအညမညပစ္စယဝိပါကအဗျာကရိကရိယအဗျာကရိခန္ဒီကိပရိစ္ဆာစိတ်တသမုဋ္ဌာဏရူပံเนาะခုနအတိုင်းပါပဲเนาะကတ္တာကောက်ရင်ပစ္စောကာရဘုံ၌ဖြစ်တော့အခါဝိပက်စိတ်က36စိတ်ရှိဖြစ်ပြီးမဲ့စိတ်စားရုပ်ကအကုန်မထွက်တဲ့အတွက်ကြောင့်မလို့အောက်ရူပဝိပက်၄ခုတွေးပင်စဝင်ရင်၁၀ယဟနာတို့စုတိကျင်တော့เนาะ14စိတ်ကျင်လိုက်တယ်ယဟနာတို့စုတိကယဟနာတို့ဘဝင်အခိုက်ကတော့စိတ်စားရုပ်ထွက်တယ်เนาะယဟနာတို့ရဲ့စုတိအခိုက်ပဲမထွက်တော့တာเนาะဒီဝိပက်စိတ်20နှစ်နော်စကရိယာစိတ်20စေတိတ်38အစိတ်ပေါင်းနမခန္ဓာကိုဆွဲ၍ဖြစ်သောစိတ်သာယုတ်ပစ္စယပန်တရားယဤသောနအညာမညာပစ္စယရောက်တဲ့အခါကျတော့နော်ဝိဘက်ပါလာတဲ့အတွက်ကြောင့်မလို့လေဝိဘက်ကြောင့်ဖြစ်တဲ့စိတ်သာယုတ်ဆိုဝိဘကတတိယယရောနော်ဝိဘကတတိယယရောနော်အဲကြောင့်မလို့ခုနဆက်နှစ်ပစ္စည်းမှာ73ပစ္စည်းဖြစ်သွားတယ်ခုနတော့ကုပြာအကုပြာရဲ့ဆက်နှစ်ပစ္စည်းကိုဒီတစ်ခေါက်ပါလေဝိဘက်စိတ်ဝိဘက်ကြောင့်ဖြစ်တဲ့စိတ်စားရုပ်ကိုထည့်တဲ့အတွက်ကြောင့်မလို့နော်သူက73ပစ္စည်းရလာပြီဝိဘကတတိပို့ပြီးတော့နော်
ဗျာဗျာယုတ်တက်တက်ပါဠိပေါ့နော်ဗျာဗျာယုတ်တက်တက်ပါဠိကိုရောက်ပေါ့နော်ရောက်တဲ့အခါကျတော့နော်ဒီဗျာဗျာကျတော့ဥပါဒာယုတ်တွေပဲရတဲ့အတွက်ကြောင့်မလို့ပရိစ္ဆာတွေရဲ့ရှေ့မှာအကုန်လုံးမဟာဗုဒ္ဓပါမယ်နော်အဲ့တော့စသရင်စိတ်တစားယုတ်နဲ့နော်ပရိသန္တိကမ္မစားယုတ်အတွက်မဟာဗုဒ္ဓနော်မဟာဗုဒ္ဓပရိစ္ဆာစိတ်တစားအစိတ်တသမုဋ္ဌာန်ရူပံနောက်ဆုံးကဥပါဒာရူပံတွဲစိတ်တစားယုတ်ရဲ့ဥပါဒာကတ္တရူပံဥပါဒာရူပံကတ္တယုတ်တို့ကမ္မစားယုတ်ရဲ့ဥပါဒာနော်တော့ဒါအပေါ်ကကြတော့စိတ်ကြာယုတ်နဲ့ပရိသန္တိကမ္မစာယုတ်တွေဥပါဒာဘာဟိရံနော်ဘာဟိယယုတ်မှာမဟာဗုဒ္ဓပြိဿဥပါဒာရူပံဟာရသမုဋ္ဌာန်နဲ့မဟာဗုဒ္ဓပြိဿဥပါဒာရူပံပုရုသမုဋ္ဌာန်နဲ့မဟာဗုဒ္ဓပြိဿဥပါဒာရူပံအတိညာတတဏံဆိုတာအတိညာတကမ္မစာယုတ်ပုတိကမ္မစာယုတ်နော်မဟာဗုဒ္ဓပြိဿတတ္ထရူပံဥပါဒာရူပံနော်ဆိုခုနင်းပေါ့နော်ဒီဥပါဒာရူပံတို့ယုတ်ကလတ်တွေနဲ့ပတ်သက်ရင်နော်အခုကျမတို့ဒီတက်ရှိတဲ့မဲ့ပစ္စည်းတွေတွေ့ရမလားနော်တက်ရှိတဲ့မဲ့ကိုယ့်ပတ်ဝန်းကျင်မှာနော်နော်တက်ရှိတဲ့မဲ့ကိုယ့်ခန္ဓာကိုယ်ယုတ်ကြီးရဲ့ယုတ်တရားပါရှိလဲနော်အဲ့ဒါတွေကအကုန်လုံးတက်ရှိယုတ်တယ်နော်တက်ရှိယုတ်နော်ဒီရှိခွင့်ရှိမှရှိရဲ့ဇဝဲကလထိုင်းသတ်သပြီးအပြင်နော်အဲ့ဒါတွေကတက်မဲ့ယုတ်တယ်နော်တက်မဲ့ယုတ်တယ်တက်ရှိယုတ်နဲ့တက်မဲ့ယုတ်ကလीနော်ယုတ်ကလတ်ထဲမှာဇီဝိတယုတ်ပေါ့နော်ယုတ်ဇီဝိတိန်တွေဆိုရဲယုတ်နော်ไอ้ปารามะปารามะมามุดีวิตัชชิยุคตะเมยุคเวรายุคกะละเทมาเนาะชีวิตอะเออชีวิตยุคกะเปรดิมาเวปาเลยโซกัมมะซะยุคดิมาเวปาเลยซะล่ะเนาะกัมมะซะยุคกะละดิมาเวปาเลยกั่นจ้องผิดะยุคกะละดิบ่เนาะไอ้มาเวปาเลยชีวิตยุคดิอ่ะเนาะมาขณะโกเรมาอุระซายุคดิไม่ရှိล่ะရှိเลยเนาะไอ้ยุคดิก็เนาะอุระซายุคดิเนาะดียุคกะละเนาะดีอุระซากะละตะแต่สูรู้ရှင်เนาะตัวอ่ะနော်အဲ့ထဲမှာယုတ်စီဝိတပါလားဆိုမပါအောင်နော်ကမဇလို့မပါအောင်နော်ဒါပေမဲ့ခန္ဓာကိုယ်ထဲမှာရှိရဲ့ယုတ်နော်သူကမပါတော့မပါဘူးခန္ဓာတက်ရှိခန္ဓာကိုယ်ထဲမှာရှိရဲ့ဥဒ္ဒဇနော်တက်မဲ့မှာရှိရဲ့ဥဒ္ဒဇနော်အဲ့ဒါမျိုးကြတော့သူကလေနော်အဲ့ဒီဘာဟိယမှာရှိရဲ့ဥပါဒါကိုသူကဆိုလို့ရနော်ဘာဟိယပြင်ပပေါ့နော်မိမိခန္ဓာကိုယ်ထဲမဟုတ်ဘူးပုရုသမုဋ္ဌာန်နဲ့မဟာဗုဒ္ဓပြိဿဥပါဒါရူပံကြတော့လေများသောအားဖြင့်အတွင်းခန္ဓာကိုယ်တွင်းမှာရှိတဲ့ဥဒုလည်းပါတယ်နော်အပြင်ကဥဒုလည်းပါတယ်အပြင်ကဘာဟိယမှာပါတဲ့နော်ဥဒ္ဒဇလည်းပါတယ်နော်အဲ့တော့ဘာဟိယမဟာဗုဒ္ဓပြိဿဥပါဒါရူပံကတော့အဲ့ဒါနော်ဒီဟိုနင်းပေါ့တက်မဲ့ပစ္စည်းတွေမှာရှိတဲ့ဥပါဒါယုတ်နော်မဟာဘုတ်ဥပါဒါတွေအကုန်လုံးကဘာဟိယပဲနော်နော်ဥရုသမုဋ္ဌာအာဟာရသမုဋ္ဌာနဲ့လည်းအာဟာရစယုတ်ကလေလीတက်ရှိယုတ်နဲ့တွဲနေတဲ့အာဟာရစယုတ်ရှိတယ်နော်တရှိယုတ်နဲ့ပဲ तू อ่ะအဲ့ဒီထဲမှာအဟာရသယုတ်ကိုပြောရင် तू อ่ะဟုတ်မဟာဘုတ်ကိုစမီပြီးဥပါဒာယုတ်တွေဖြစ်တယ်ဒါပေမဲ့ယုတ်စီဝိတဆိုရဲ့เนาะဟိုတက်ရှိသဘောတော့မပါဘူးဒါပေမဲ့ तू อ่ะတက်ရှိခန္ဓာကိုယ်ထဲမှာရှိတယ်ဒီအဟာရသယုတ်ကြတော့เนาะတက်မဲ့မှာမရှိဘူး तू อ่ะကြောင့်အဟာရသကို तू อ่ะဘယ်လိုယူလဲဆိုဥမာเนาะဟိုစားတောက်ဖွဲ့ဒီဘလောက်ခလက်လက်ပပပြင်ဆင်ထားပြင်ဆင်ထားလူတစ်ယောက်ကမစားမချင်းမျိုးမချမချင်းအထဲထဲရောက်ပြီးတော့เนาะဒီဥဒိနေရံနေပါရီရတာ physical ဟိုသိပ်ပံလို့ပြောမယ်ဆိုရင်เนาะဒီအခါတက်တက်တွေကိုဩဇာအစီအစ်တွေစုပ်ယူတာပေါ့เนาะယုတ်ကလတ်တွေအစ်စ်ဖြစ်ပွားအောင်လုပ်တယ်အဲ့လိုဖြစ်တဲ့အခါမှာအဟာဇာယုတ်တွေလည်းဖြစ်တယ်ကမဇာကလတ်တွေကเนาะဩဇာယုတ်တွေကလည်းထပ်ပြီးကြီးလာတယ်เนาะစသည်အားဖြင့်ပေါ့เนาะသူကเนาะသူကကမဇာကလတ်ကဩဇာတွေလည်းသွားပြီးပိုးပေးတာပေါ့ဝင်လိုက်တဲ့အစားအစာပြီးဟာသာယုတ်တရားလည်းတသက်ဖြစ်လာတယ်ပြီးရင်သူကယုတ်သက်18နှစ်ကျ18ရက်ကျ18ခုပြည့်ရင်တော့ပြင်ပြပြတ်သွားမှာပေါ့လीเนาะဒါပေမဲ့ဒီဟာသာယုတ်မှာရှိတဲ့ဥဒ္ဒဇတွေကထက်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 ပွားတယ်เนาะအဲ့တော့ဒီဥဒ္ဒဇတွေကပွားတာပေါ့เนาะသူတော်တော်ကိုသူကဟိုတက်တန်ကိုစားရင်စားတယ်လို့ပေါ့เนาะဒီဥဒ္ဒဇယုတ်ကစွာအားရှိတယ်လို့ထက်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 ပွားနိုင်တယ်เนาะเนาะအဲ့တခါလေးじゃないဟိုဝိသုရိမြင်မှာတော့အဲ့ဒါပါတယ်တလားเนาะဆက်နဲ့ဆင့်30ဆင့်လောက်တီးပွားတယ်ဆိုတာမသိဘူးအဲ့လိုမျိုးအဲ့လိုပွားနိုင်တယ်သူကเนาะတရားခန္ဓာကိုယ်ထဲမှာရှိတဲ့ဥဒ္ဒဇเนาะအပြင်ဘာကြီးကဥဒ္ဒဇကြီးじゃအဲ့လိုထပ်မပွားဘူးเนาะအဲ့လိုမျိုးတွေရှိသေးတယ်เนาะနည်းနည်းတော့အဲ့ရုပ်အကြောင်းကိုပြောရလीနည်းနည်းလေးတော့ဟိုနင်းเนาะဒီနည်းနည်းလေးဘယ်လိုပြောမလဲနည်းနည်းလေးတော့ဒီရှုပ်ထွေးတဲ့သဘောရှိတယ်เนาะရုပ်အကြောင်းကိုပြောရတာဒီနော်အတိညာတ္တာဏံကြတော့လीနော်အဲ့ဒါကမ္မစယုတ်ပဲနော်အတိညာတ္ဆိုတာတကယ်တော့စိတ်မရှိတဲ့သဘောပါဒါပေမဲ့သူတို့မှရှိရဲ့ယုတ်တရားပါဖြစ်လဲယုတ်သက်ရှိရဲ့နော်ယုတ်သက်ရှိတဲ့တခါကျတော့အတိညာတ္ပုဂ္ဂိုလ်ဖြစ်ရင်သူ့ရဲ့တဏ္ဍာငါးကဘာ900ချီတည်ရေတွေပါလीရှိတာလीနော်နောက်ပွိတိကမ္မစယုတ်ဆိုတာလေပွိတိခါမှာအခုလို့ကျမတို့အခုပွိတိခါရောက်နေရင်
เนาะစိတ်တစ်ခါဖြစ်တိုင်းကမ္မဇယုတ်တရားပါဖြစ်တယ်သုံးချက်သုံးချက်ဖြစ်တာစက္ခုဆိုလဲเนาะစိတ်တစ်ခုရဲ့ဥပမာလဲเนาะစက္ခုသာရယုတ်ထွက်တယ်ထီမာလဲထွက်တယ်ဘီမာလဲထွက်တယ်เนาะအဲ့လိုပဲနတ်သောတာပါရလဲထွက်နေတာအကံအဟုန်ရှိသလောက်ကိုထွက်နေတာเนาะဘယ်အထိမထွက်ဘဲနေမလဲဟုတ်တယ်เนาะဟိုးသေကံဤသုတိစိတ်ကပြန်ရွေးရေတော့18ချက်မြောက်စိတ်ကနောက်ဆုံးတာကမ္မဇယုတ်တွေထွက်တဲ့အချိန်ပဲเนาะအဲ့ဒီအထိကိုထွက်မှာเนาะကမ္မဇယုတ်တွေထွက်တာရက်သွားပြီဆိုရင်တော့တည်ပြီပေါ့เนาะအဲ့လိုမျိုးနော်အဲ့တော့ကံကြောင့်ဖြစ်တဲ့ယုတ်တရားဘာဖြစ်မလဲတက်ရှိသဘောရှိပြီးတော့ဇီဝိတယုတ်ပါတယ်နော်ဇီဝိတယုတ်ပါတော့အဲ့ဒီမှာဘာဟိယယုတ်ကဲ့ဥပါဒယုတ်ကပဲတကယ်ကိုတက်မဲ့နော်အဟာရကြတော့ဥပါဒယုတ်ဒါနော်သူ့မှာဇီဝိတယုတ်မပါပေမဲ့သူကတက်ရှိတယ်မှာပဲရှိတာဒီအဟာရစယုတ်ဆိုတာနော်နော်ဥရုသမုဋ္ဌာန်မဟာဘူတိပရိစ္ဆာဥပါဒရူပံကြတော့အဲ့ဒီဥရစယုတ်ကဘာဟိယမှာလဲပါတယ်ဒီတက်ရှိတယ်မှာလဲပါတယ်နော်ဆိုတော့ဒါကိုဟိုနည်းကြတော့ဒီยามายาบลูทักขวยเลยสู้อินทรีเนี่ยขวยเนาะชีวิตอินทรีบ่อินทรีไถ่ตาอินทรีไถ่เนี่ยเนาะเตยาฤสู้ยินดาตะสีบ่เนาะเออยุคฤเด้มาเนาะยุคฤเด้มาอินทรีไถ่ได้ยุคสาบาเลยสักขุเนาะบาสักขุตารายุคสู้ดาชีวิตยุคบาทุกกะละแท้มาเลยเนาะเออยุคเป็นမျိုးရှိเลยสู้ชีวิตยุคบาไอ้มาปตาอินทรี5บาเยบาวินทรี2บาเยสอคนละคู่เนาะนาวซีวิยุคซีวิเต็มไปตะคู่เนสอ6คู่ไอ้ยุค6คู่อ่ะตะชิยุคเนาะยุค28บามาจันเนยุค20กะเนาะจันเนยุค20กะบาဖြစ်เลยสมมุติရှင်เนาะดิอินทรีไม่ไถ่ได้ยุคบ่เนาะณอินทรีโลขอราบ่ณอินทรีอ่ะเนาะอินทรีไม่ไถ่ได้ยุคดิเนาะอ่าจันเนยุค20เนาะยุค20ဟိုအိမ်တွေထိုက်တဲ့ယုတ်ကတော့ဘယ်နဲ့ယုတ်လဲဆိုရင်ခုနကတော့နော်ဟိုဒီခုနစက္ခုပတာရာယုတ်တို့နော်သောတာပတာရာဆိုတော့အဲ့မှာလိင္ကအဋ္ဌိလိင္ပုံလိင္နော်အဋ္ဌိဘာဝယုတ်ပုံဘာဝယုတ်နောက်တစ်ခုကစီဝိတ္တယုတ်နော်အဲ့ဒါဆိုတော့သူတို့ကယုတ်ကလတ်ထင်းနဲ့တွဲပြီးဖြစ်တဲ့ယုတ်ကလတ်ဆိုတော့သူကအဲ့ဒီစီဝိတ္တယုတ်နဲ့အတူနော်မဟာဘုတ်တွေတခြားသောနော်ဆိုင်ရာဆိုင်ရာဘာတွေလဲအဝိနိဗ္ဗာန်ကယုတ်တွေကထပ်ဖြစ်အောင်မယ်ယုတ်ကလတ်တစ်ခုက10ခုရှိတယ်9ခုရှိတာအောင်နော်အဲ့ရုပ်ဆယ်ကူကလုံးကကမ္မဇယုတ်ပါပြီဆိုတာနဲ့တကယ်တည်းအဲ့ယုတ်တရားတက်ရှိသွားရောနော်တက်ရှိသွားရောအဲ့ကမ္မဇယုတ်မပါရင်နော်အသက်မရှိပေမဲ့အဲ့ဥဒဇယုတ်တို့ဟာဇယုတ်တို့ကတက်ရှိရဲ့တန်တန်ထဲမှာနေတာနော်ဆိုလိုချင်တာသူတို့ကအဲ့အကြောင်းလို့သူထုံင်းကြတော့တိတ်ကြတော့လေနော်အစ္ဆတယုတ်ဝိဒယုတ်ဆိုတာထပ်ခွေတာနော်သူကအစ္ဆတမှာဖြစ်တဲ့ဥဇလားဟာဇလားနော်အဲ့လိုမျိုးတချို့ယုတ်တရားကြတော့ဗဟိတမှာမဖြစ်နိုင်ဘောနော်အဲ့လိုမျိုးနော်ပြင်ပမှာဟိုတက်မဲ့လောကမှာမဖြစ်ဘူးပေါ့နော်ဟိုကိုမဟုတ်လို့တခြားလူကြတော့လေတခြားလူရဲ့ခဲထဲမှာကြတော့ဥဒဇတွေဟာဒဇတွေဖြစ်ပြန်အောင်နော်တက်ရှိတွေရဲ့တပည့်ထဲမှာဖြစ်နိုင်တယ်ဟာအဲ့တော့ဒီမှာနော်ဖြားဖြားရုပ်တက်တက်ကတားောက်ကတော့ဟိုအရင်ကတားောက်တွေနဲ့တူတူပါပဲသူကတခုပဲနော်အရင်တော့ကမဟာဘုတ်အချင်းချင်းဟိုမှာပြောတယ်သဟဇတာတို့ကတော့နော်အခုကြတော့မဟာဘုတ်ကိုဖယ်လိုက်ပြီမဟာဘုတ်ကိုမပြောတော့နော်နော်သူကမဟာဘုတ်တွေအရင်စဉ်းစားတယ်မဟာဘုတ်နော်ဥမာစိတ်တစမဟာဘုတ်ဆိုရင်ဘာကြောင့်ဖြစ်တဲ့စိတ်တစမဟာဘုတ်လဲနော်ဆိုတော့ခုနပြောတယ်နော်ကုသိုလ်နော်ကုသိုလ်ကြောင့်ဖြစ်တဲ့စိတ်တစမဟာဘုတ်အကုသိုလ်ကြောင့်ဖြစ်တဲ့စိတ်တစမဟာဘုတ်ဝိဘက်ကြောင့်ဖြစ်တဲ့စိတ်တစမဟာဘုတ်ကဝိဘက်ကြတော့ခုနနော်အရူပဝိဘက်လေးတို့တွေ့တဆယ်တို့ယဟနာတို့စုတည်ကျင်ရတာပေါ့နော်ကရိယာစိတ်ကြောင့်ဖြစ်တဲ့စိတ်တစမဟာဘုတ်ဒါပုံသက်မှာပေါ့သောကာရပုံတိုင်းဖြစ်သောကအဲ့ဒီမဟာဘုတ်ကြီးနော်ပရိသန်ဒီယုတ်ကလတ်ဒီမှာလဲမဟာဘုတ်ရှိပရိသန်ဒီကမ္မဇမဟာဘုတ်ကပိစောကာရပရိသန်ဒီပဲအရူပပရိသန်ဒီမပါဘူးပိစောကာရပရိသန်ဒီဆိုတော့16စိတ်မှာပရိသန်ဒီစိတ်16စိတ်မှာ15စိတ်ပေါ့နော်သူတို့ကြောင့်ဖြစ်တဲ့မဟာဘုတ်အဲ့ဒီမဟာဘုတ်နော်နောက်တစ်ခုကဘာဟိယယုတ်ဒီမှာရှိတဲ့မဟာဘုတ်ဟာဇမဟာဘုတ်ဥပဇမဟာဘုတ်အတိညတကမ္မဇမဟာဘုတ်ပွိတိကမ္မဇမဟာဘုတ်ကိုဆွဲရွေးဖြစ်တော်ဆိုပြီးတော့ကျွန်တော်ကဥပါဒါရီပဲနော်ခုနှစ်ခုဥပါဒါယုတ်ခုနှစ်ခုရည်တယ်နော်အဲ့ဒါကยุคตะๆปอเนาะอะแล้วยุคตะๆจ้ะรอเนาะตัวอ่ะเนาะยุคตะๆจ้ะรอมหาบุคคลหมี่ได้อุปาระเนาะอุปาระก็หมี่ได้มหาบุคคลสว่าไม่ရှိรออิญญะมิญญะไม่ป่าတော့เนาะอะแล้ว A2 อธิบดีเนาะบาลุแล้วสอตัวอ่ะสิทธิ์ตะยุคปริตันนี่กรรมตะยุคถั่วได้หาได้อกุญอยู่มาแต่เจ้าไม่รู้เนาะตัวอกุญป่าทวาบีเนาะดิสิทธิ์ตะยุคปริตันนี่กรรมตะยุคถั่วได้หาได้อยู่13ปิสียาทวาปอเนาะแล้วรอบตะคูอ่ะกุบยาบยาก็คุณมหาบุคคลอสิทธิ์ปองနော်အစိတ်ပေါင်းခန္ဓာအစိတ်ပေါင်းမဟာဘုတ်ကိုဆွဲပြီးဖြစ်တယ်နော်ကုသိုလ်ပြုအပ်တဲ့စိတ်တရားယုတ်ပေါ့နော်အကုပြာကြတော့လေနော်အကုသိုလ်ခန္ဓာနဲ့အကုသိုလ်
เนาะစိတ်ပေါင်းမဟာဘုတ်ပေါ့နှစ်ခုစလုံးကိုပေါင်းပြီးဖြစ်တယ်စိတ်တစားယုတ်ပစ္စည်းပန်တရားရည်ဆိုတော့ကုပြာအကုပြာတွေကတော့ကုပြာအတိုင်းဆက်နှစ်ပစ္စည်းပေါ့နော်ဝိဘက်တီမပါတော့ဘူးပေါ့နော်အကုပြာအတိုင်းဆက်နှစ်ပစ္စည်းပေါ့နော်အဲ့လိုရမယ်နော်ဆိုတော့ဒီမှာတော့နော်ဟိုနေပေါ့နော်ဒါနအညာမညာပစ္စည်းနဲ့ပတ်သက်ပြီးတော့နော်ဒါဒီဟောတဲ့အရာပေါ့နော်နအညာမြည်စည်းပစ္စနိဟောတာပေါ့နော်ဒီအညာမညာမဟုတ်တဲ့တရားတွေကနောက်ဆုံးတော့သိရမှာနော်အညာမညာမဟုတ်တဲ့တရားတွေကဘာကြီးလဲလို့ပြောတော့နော်ကျမတို့ခန္ဓာကိုယ်မှာနော်ဒီစိတ်တွေဖြစ်တိုင်းမှာစိတ်တရားယုတ်တွေကဆွဲနာပဲနော်အဲ့စိတ်တရားယုတ်တွေကအညာမညာတတိမရဘူးနော်အဲ့လိုသိရမယ်နောက်တော့ပရိသန္ဓေအခိုက်မှာနော်ဟရိယဝတ္ထုတစ်ခုပဲနော်အညာမညာခန္ဓာဝတ္ထုသဝတ္ထုခန္ဓာနံလို့ပြောလို့ရတာဇာနာတွေကတော့တစ်ချမ်းပဲရဟုတ်တယ်နော်အဲ့လိုမျိုးနော်ဒီဒီဇာနေယုတ်တွေကတော့နော်အဲ့လိုမျိုးဟုတ်ဆိုလို့ရနာပရိသန္ဓေကမလာကျန်တဲ့เนาะကျန်တဲ့ယုတ်တည်းဟာเนาะအညာမညာတတိမညာဦးကျန်တဲ့တတိရောရတယ်เนาะခရိယဝတ္ထုကတော့အညာမညာတတိရတယ်เนาะအဲ့ဒါလေးသိရမယ်နောက်တစ်ခုကယုတ်ကလတ်တည်းရောက်ရင်မဟာဗုဒ္ဓရာပဲအညာမညာတတိရတာဥပါရယုတ်တည်းကအညာမညာတတိမရဘူးပေါ့เนาะဆိုတော့အဲ့ဒါဆိုတော့အညာမညာကနောက်တစ်ခုကပါလေသဟဇတာမျိုးပဲเนาะသူကเนาะသဟဇတာစစ်စစ်ပဲเนาะဆိုလို့ရနာပစ္စုပန်တဲ့ထဲမှာနော်ဖြစ်တာပစ္စည်းရောပစ္စည်းပန်ရောတစ်ချိန်နဲ့တစ်ပြိုင်ညမှာအတူတူဖြစ်တာနော်သာသာတာမျိုးစဖြစ်ပြီဆိုရင်နော်ပစ္စည်းရောပစ္စည်းပန်ရောတစ်ချိန်နဲ့မှာအတူတူဖြစ်တာနော် present ပစ္စည်း present တစ်ချိန်နဲ့မှာပစ္စည်းရောပစ္စည်းပန်ရောဥမာအနန္တရလိုမျိုးတို့နော်ကြာတော့အနန္တူပနိတယပေါ့အနန္တရတမန္တရနတ္ထိဝိကရဆိုတော့ချင်းစိတ်ပြောင်းမှနောက်ဆုတ်ကြပေါ်တာဒါကြောင့်မို့ပစ္စည်းဘက်ကိုအမြင်အတိတ်လို့ပြောတယ်အတိတ်ပစ္စည်းဟုတ်တယ်နော်အဲ့အတိတ်တုန်းကဖြစ်ခဲ့တဲ့တရားကြောင့်လားအခုပစ္စုပန်မှာတရားအတိတ်တစ်ခုပေါ်လာတာအဲ့နှစ်ခုကတပြိုင်တည်းအတူတူဘယ်တော့မှတွဲမရှိဘူးပေါ့နော်ဆိုတော့သူကအနန္တဒီသဟဇတာဒီအနန္တရအမျိုးအနွယ်မဟုတ်ဘူးနော်သူကသဟဇတာအမျိုးအနွယ်ထဲမှာပါတဲ့တရားသဟအလတ်ပေါ့နော်သဟကြီးလောက်တော့နော်ရေနံကုန်ရုပ်ကုန်မရဘူးနော်အဲ့မှာရုပ်ဆိုလေဥပါရမရတော့ဘူးအညာမညာဆိုဥပါမဟာဘုရားရတဲ့ဥပါရမရဘူးပေါ့နော်အဲ့လိုမျိုးပရိသတ်ဤခါကြရင်လည်းနော်ဒီကဟရိယဝတ္ထုယုံနဲ့ဖြစ်တာနောက်တစ်ခုကပါလေနော်ဟိုနေပေါ့နော်နံကုံရတာနော်အဲ့တော့နံကုံရတာကတော့သဟဇတာလို့ပြောနေတူသွားတယ်အကြီးတွေနဲ့တူတယ်နော်ဥမာနော်ဟိုမဟာဘုနဲ့ဥပါရကိုပြန်ပြီးတွဲတာခါကျသဟဇတာတွေကတွဲတယ်နော်နော်မဟာဘုကိုမှီပြီးဥပါရယုံဖြစ်တယ်နော်ဟိုအညာမညာကြတော့နော်မဟာဘုအချင်းချင်းပြောတယ်မဟာဘုတ်ချင်းချင်းပြောတယ်မဟာဘုတ်ကိုမိပြီးဥပါရယုတ်ဖြစ်တယ်ဥပါရယုတ်ကိုမိပြီးမဟာဘုတ်ဖြစ်တယ်လို့ပြန်မပြောနိုင်တဲ့အတွက်ကြောင့်မလို့เนาะသူကဥပါဒာတိအညာမညာမရတဲ့တရားတွေမှာပါသွားတာဖြစ်တယ်เนาะဆိုတော့ဒီနေ့ကတော့ဒီမှာဒါအညာမညာနာအညာမညာဦးเนาะပြောပြတာဖြစ်ပါတယ်ဟုတ်ဒီနေ့เนาะဟိုနေ့အလုံးမဲเนาะဒီနားလည်းမဲလို့ယူဆပါတယ်เนาะနည်းနည်းလေးဟိုအခြေခံလေးရလာကြပြီဆိုတော့လीเนาะဟိုနည်းနည်းနားရည်လည်းဝလာကြပြီဆိုတော့လीเนาะအဲဆိုရင်တိတ်လိုက်ပါမယ်เนาะဘုရားသာသနာစီရန်တိတ်တူဘုရားသာသနာစီရန်တိတ်တူဘုရားသာသနာစီရန်တိတ်တူသာဓုသာဓုသာဓုသေစုတနာလေးကျေးဇူးပါဒီကအားလုံးပဲအားလုံးကျမ်းမှချမ်းသာကြပါစေ။ဒီရစုံနေပြီ။ဆရာမကြီးလည်းကျေးမှပါစေ။ဟုတ်ကဲ့ပါ